မင်္ဂလာပါ။နဇက်ဒေတာမျိုးဖြစ်တဲ့တာရှိလေးမျိုးမှာပြည်တော်ပြန်များကိုကိုဗစ် -19 တက်ခွဲစစ်ဆေးရန်အတွက်အတွာလာကန့်တက်ထားရှိစဉ်ကာလတွင်မှအစားအသောက်ကြွေးမွေးရေးအစီအစဉ်ကိုဒေတာခန့်အလှူရှင်များအကူအညီဖြင့်ဆောင်ရွက်နေရကနေပြည်တော်ပြန်များဇေယိတ်မျှခံတဲ့စနစ်ဖြင့်2020ခုနှစ်ဇွန်လ15ရက်နေ့ကစပြီးပြောင်းလဲကျင့်သုံးတော့မှာဖြစ်ပါတယ်ကျွေးမွေးတဲ့ဇေယိတ်ဒီရင်တော့ကတော့ကျွန်တော်ဒီမျိုးကနေပြီးတော့လှူခံပြီးတော့ကျွေးမွေးခဲ့တာပေါ့မျိုးပါလည်းအသူရှင်တဲ့လေဝိုင်းပြီးတော့ပြူရပါဒါပေမဲ့ရက်ရှည်ကြာလာတဲ့အခါကျတော့ဒီအမှုတန်းတဲ့အသူရှင်တွေဘက်ကလည်းအခက်ခဲရများကြီးရှိတာပေါ့ဒါကြောင့်အခုနောက်ပိုင်းဆိုရင်ဒါဒီတခြားဒီကမာပြည်တွေကတခြားဒေသတွေမှာအကုန်လုံးပါလေဒါ quality center ဝင်တဲ့ချိန်မှာကိုယ်ချိန်နဲ့ကိုယ်စားပြီးတော့ဝင်မှုတော့ကိုယ်လည်းလူကြီးတဲ့စီမံထားတာရှိတယ်ကျွန်တော်တို့အခုလည်းဒီအတုကနဲ့စာပေဝင်လာမယ့်အတုကစာပြီးတော့ဒါသူတို့စိတ်နဲ့ပဲသူတို့စားချိတ်ကိုသူခံရမှာဖြစ်တာ။ကျွန်တော်တို့မျိုးအနေနဲ့တော့မလုပ်လိုက်လေဆိုတော့ဒီစာနုစီတို့ကလည်းပဲလို့ဒါမျိုးကလည်းရိတ်ခတ်စုဆောင်ထားတယ်ကျွန်တော်မျိုးရိတ်ခတ်ကုန်ပြန်နေပြီးတော့ဒီကားတို့ကျွန်တော်တို့ကထောက်ပံ့မှာတန်တဲ့ဟင်းမိုးကိုတော့ဒီတက်ဆိုင်ရာကွာတင်းဝင်နဲ့သူတွေကနေပြီးတော့ကြက်ခံမှာဖြစ်တာ။အဲ့ဒါလေးကိုဒီအတုကနဲ့စာပြီးတော့တည်မျိုးစီမံဆောင်ရွက်ပါမယ်။လာအိုနိုင်ငံနဲ့ထိုင်းနိုင်ငံနယ်စပ်ကနေပြန်လည်ဝင်ရောက်လာသူများကိုလက်ခံပေးနေတဲ့တာရှိလေးမြို့မှာတော့ပြည်တော်ပြန်များကိုကွရန်တိန်ထားဆင်ကျွေးမွေးရန်အတွက်လိုအပ်တဲ့ဆန်စီစားကြက်တွန်ပဲတို့ကိုမြို့မိမြို့ဖများကပံ့ပိုးပေးသွားမှာဖြစ်ပြီးဟင်းအတွက်တစ်နေ့စာဘတ်90နှုန်းဖြင့်ကွရန်တိန်ဝင်သူများကဇေယိတ်မျှခံကကြားခံရမှာဖြစ်ပါတယ်ဒီကတော့ကျွန်တော်ဒီစာရေးတော်ရေးပိုင်းပေါ့စာရေးတော်ရေးပိုင်းကနည်းနည်းရက်ကြာလာတော့ပေါ့နော်ဒီကိုဗစ်ဖြစ်တဲ့ကာလလည်းဒါ3လကျော်လာပြီနေသားမျိုးဖြစ်နေပေါ့နော်ဖြစ်လာတော့ဒီအလူရှင်နေနဲ့ရင်တော့စာဖြစ်ကစားလုံးကတော့ကျွန်တော်ဒါတော်များလူကြပါတယ်ဒါတော့အခုနောက်ပိုင်းမှာတော့လူရှင်ကတော့မရှိသလောက်ဖြစ်သွားပြီပေါ့ဖြစ်သွားပြီဆိုတော့ဟာဒါကျွန်တော်အစိုးရအဖွဲ့ကိုလည်းကျွန်တော်ခံချုပ်မှုကနေပြီးတော့မှညမွေချထားပြီးပို့ဆိုကြတာရှိပါတယ်နောက်တစ်ခုကတော့နောက်တစ်မျိုးစီမံတာကတော့ကျွန်တော်အခုစံနေစီတွေပေါ့စံစီစားကြက်သွန်ပဲပေါ့နော်ဒါတွေကိုကျွန်တော်တို့ထောက်ပံ့မယ်အမှန်ပြီးတော့ဒီဟာပေါ့မျိုးမျိုးဖားနေပြီးတော့မှဒီဖွဲ့တွေအတွက်ကျွန်တော်ထောက်ပံ့ပေးမယ်ထောက်ပံ့ပေးပြီးတော့ဒီဝင်လာတဲ့သူတွေကနေပြီးတော့မှအပေါ်ထပ်ဆောင်ပေါ့နော်3နှစ်စာပေါ့3နှစ်စာကိုဘတ်90လောက်ပေါ့90လောက်ကျွန်တော်ထပ်ဆောင်ပြီးတော့ပေးပြီးတော့ကျွန်တော်ဒီ quarantine ဆက်လက်ဆောင်မှာဖြစ်ပါတယ်ဒါတွေမျိုးစီမံထားပါတယ်လက်တော်မှာတော့အခုလို COVID-19 ကာလအတွင်းမှာပြည်တော်ပြန်အများပြားကိုလက်ခံပေးနေတဲ့မြန်မာနိုင်ငံဒေတာအတီးတီးရှိ quarantine center များမှာလည်းကရင်တိန်ဝင်ရောက်သူများကဇေယိတ်မျှပေးတဲ့စနစ်ကိုကျင့်တုံးနေကြပြီဖြစ်ပြီးတရှိလိမ့်မျိုးမှာတော့အခုမှစတင်ကျင့်တုံးမှာဖြစ်ပါတယ်ကျွန်တော်တရင်တင်ဆက်သူကိုဆောင်ပါ